င်္ဂလာပါခင်ဗျာဧပြီလ19ရက်နေ့ညနေ4နာရီမျက်စိမ News Hour မျက်စိမသတင်းစီစဉ်ကနေကြိုဆိုပါရစေကျွန်တော်ဆိုင်းခန့်ပါအခုတင်ဆက်ပေးသွားမယ့်သတင်းတွေကတော့ကရင်နယ်ကြားစောင့်တက် BGF ကိုထောက်ပံ့ပေးထားတဲ့လက်နက်တွေအားလုံးစစ်ကောင်စီပြန်အပ်ခိုင်းတဲ့သတင်းတရာဦးလေတက်စခန်းကိုကာကွယ်ရေးအဖွဲ့ short tight ဒုံးနဲ့တိုက်ခိုက်တဲ့သတင်းလူမှုမီဒီယာ X ကိုပြန်ဖွင့်ပေးဖို့ပါကစ္စတန်အစိုးရကိုတရားရုံးချုပ်အမိန်ပေးတဲ့သတင်းဂျပန်မှာငလင်လှုပ်ခတ်ပြီးရှစ်ဦးဒဏ်ရာရတဲ့သတင်းအပါအဝင်တခြားစိတ်ဝင်စားဖွယ်သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကရင်နယ်ကြားစောင့်တက် BGF ကိုထောက်ပံ့ပေးထားတဲ့လက်နက်တွေအားလုံးစစ်ကောင်စီပြန်အပ်ခိုင်းတဲ့သတင်းမှာသတင်းပြည့်စုံကိုကိုရရင်ကတင်ဆက်ပေးသွားမှာပါ။ကရင်နယ်ကြားစောင့်တက် BGF ကနေကရင်အမျိုးသားကာကွယ်ရေးတပ်မတော် KNA အဖြစ်အသွင်ပြောင်းထားတဲ့ဗိုလ်မှူးကြီးစောချစ်သူကိုပံ့ပိုးထားတဲ့လက်နက်ခဲယမ်းတွေကိုပြန်ပေးဖို့အတွက်စစ်ကောင်စီကကိုယ်စားလှယ်လွှတ်ပြီးပြောဆိုထားတယ်လို့ထိုင်းနိုင်ငံကသတင်းတွေမှာဖော်ပြထားပါတယ်။ထောက်ပံ့ပေးထားတဲ့လက်နက်တွေအားလုံးပြန်အပ်ဖို့ BGF ကနေကရင်အမျိုးသားကာကွယ်ရေးတပ် KNA အဖြစ်အသွင်ပြောင်းထားတဲ့တပ်ကိုစစ်ကောင်စီကတတိပေးလိုက်ကြောင်းဧပြီလ18ရက်ကထိုင်း PBS North သတင်းမှာဖော်ပြထားပါတယ်။ထိုင်းသတင်းတွေမှာတော့လက်နက်ခဲယမ်းတွေပြန်မပေးရင်ကရင်ပြည်နယ်ရွှေကုတ်ကိုမြို့သစ်ကလောင်ကစားခံမတွေကာစီနိုတွေနဲ့တပ်စခန်းတွေကိုတိုက်ခတ်ရလိမ့်မယ်လို့ဖော်ပြထားပါတယ်။ဗိုလ်မှူးကြီးစောချစ်သူရဲ့တပ်ဟာနေကြာဆောင်တဲ့အဖြစ်နှစ်ပေါင်း30နီးပါးစစ်ကောင်စီတပ်နဲ့လက်တွဲလှုပ်ဆောင်ခဲ့တာဖြစ်ပြီး2024ခုနှစ်ဇန်နဝါရီလ23ရက်မှာ BGF ကဗိုလ်မှူးကြီးစောချစ်သူနဲ့စစ်ကောင်စီဘက်ကဒုတိယဗိုလ်ချုပ်မှူးကြီးစိုးဝင်းတို့ဟာဖမ်းအမှာတွေ့ဆုံဆွေးနွေးခဲ့ပြီးဆွေးနွေးပွဲမှာကရင်နယ်ကြားစောင့်တက် BGF ကအချင်းချင်းမတိုက်ချင်ကြောင်းနဲ့ရိခလာစာကိုထပ်မယူတော့ဘူးလို့ပြောခဲ့ပြီးတဲ့နောက်အခုလိုတတိပေးစာထွက်လာခဲ့တာလည်းဖြစ်ပါတယ်။ကရင်အချင်းချင်းပြန်မတိုက်ချင်တော့တာအပြင်စစ်တပ်ကပေးတဲ့လာစာနဲ့အကျိုးမြတ်တွေကိုလည်းမယူတော့သလိုစစ်တပ်ကပေးတဲ့ရိခကိုလည်းဆက်မယူချင်တော့ဘူးလို့2024ခုနှစ်ဖေဖော်ဝါရီလမှာကြေညာခဲ့ပြီးတဲ့နောက်ပြီးခဲ့တဲ့ match လာစံပိုင်းမှာကရင်အမျိုးသားတပ်မတော် KNA အဖြစ်ပြောင်းလဲဖွဲ့စည်းခဲ့တာပါ2029စစ်စင်ရေးနောက်ပိုင်းမှာစစ်တပ်အင်အားလျော့နေပြီးစစ်ကောင်စီမှတပ်ဖွဲ့ဝင်အင်အားတွေအရေးတကြီးလိုအပ်နေချိန်မှာ BGF ကလည်းစစ်တပ်လက်အောက်ကနေခွဲထွက်ရပ်တည်မယ်လို့ကြေညာခဲ့တာဖြစ်ပါတယ်နေကြာဆောင်တပ် BGF ကနေအသွင်ပြောင်းသွားတဲ့ကရင်အမျိုးသားကာကွယ်ရေးတပ်မတော် KNA အနေနဲ့ကရင်ပြည်နယ်ငြိမ်းချမ်းရေးကိုဥတီတယ်လို့ပြောကြားထားပါတယ်လက်ရှိမြဝတီမြို့မှာ KNA တပ်ဖွဲ့ဝင်တွေဟာလုံခြုံရေးကင်းလဲ့နေတယ်လို့သိရပါဗျ။ April 18ရက်နေ့မှာမြဝတီမြို့ပတ်ဝန်းကျင်ကလက်လွတ်ထားရတဲ့တပ်စခန်းတွေကိုပြန်လည်သိမ်းပိုက်ဖို့စ조사တဲ့စစ်ကောင်စီရဲ့စစ်ကိုစစ်ကြောင်း၃ကြောင်းနဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေဟာ Concrete, Nabu နဲ့ကျုံတူးကျေးရွာတွေမှာတိုက်ပွဲပြင်းထန်ခဲ့ပါဗျ။လက်တလုံးမြဝတီမြို့စစ်ရေးချင်းတွေကြောင့်ထိုင်းနိုင်ငံမဲဆောက်မြို့မှာလည်းထိုင်းစစ်တပ်ဘက်ကနေဆက်လုံခြုံရေးတိုးမြှင့်ထားပါတယ်လူမှုမီဒီယာ X ကိုပြန်ဖွင့်ပေးဖို့ပါကစ္စတန်အစိုးရကိုတရားရုံးချုပ်အမိန်ပေးတဲ့သတင်းကိုကိုနေဦးမောင်ကပြောပြပေးမှာပါနှစ်လကျော်ကြာပြင်ပင်ထားခဲ့တဲ့ X လူမှုမီဒီယာ platform ကိုတပတ်အတွင်းပြန်ဖွင့်ပေးဖို့ပါကစ္စတန်တရားရုံးချုပ်ကအစိုးရကိုဧပြီလ18ရက်ဗိုလ်ထူးနေ့ကအမိန့်ပေးလိုက်ကြောင်းရှေ့နေတူကပြောပါရယ်အစိုးရရာရှိတူကမဲမတမာမှုပြုလုပ်ခဲ့ကြောင်းဝန်ခံခဲ့ပြီးနောက်အကြမ်းကြခံရတဲ့ဝန်ကြီးချုပ်ဟောင်းအင်မရန်ခန်းရဲ့ပါတီကစန့်ကျင်ကန့်ကွက်မှုတွေလုပ်ဖို့ပလက်ဖောင်းကိုအသုံးပြုတောင်းဆိုခဲ့တဲ့အတွက်အစိုးရကဖေဖော်ဝါရီလ18ရက်နေ့ကတည်းကပိတ်ပစ်ခဲ့ပါရယ်စိုက်ကိုပိတ်ပစ်ဖို့ပြည်ထောင်စုဝန်ကြီးဌာနကအမိန့်ပေးခဲ့ကြောင်းပြောဆိုခဲ့တဲ့ပါကစ္စတန်စစ်သွေးရဲ့အာဏာပိုင်တွေစီကိုတရားရုံးကအမိန့်စာပေးပို့ခဲ့ပါရယ်တရားရုံးချုပ်ကတပတ်အတွင်းပြန်ဖွင့်ပေးဖို့အစိုးရကိုအမိန့်ပေးထားပြီးပြက်ကွက်ခဲ့ရင်နောက်ထပ်တင့်လျော်တဲ့အမိန့်တွေထပ်မံချမှတ်မယ်လို့တားမြစ်ချက်ကိုတိုင်ကြားခဲ့တဲ့ရှေ့နေမော့ဂျက်ဖယ်ရီကပြောပါရယ်ပြည်ထောင်စုဝန်ကြီးဌာနကတော့ပါကစ္စတန်ရဲ့ကာကွယ်ရေးနဲ့အမျိုးသားလုံခြုံရေးကိုကာကွယ်ရမှာလှုပ်ဆောင်ဖို့ရာတွေကိုဆုံးဖြတ်ပိုင်ခွင့်ကဖက်ဒရယ်အစိုးရတစ်ခုတည်းရဲ့လုပ်ပိုင်ခွင့်နဲ့နယ်ပယ်ဖြစ်တယ်လို့ပြန်လည်ပြောကြားခဲ့ပါရယ်မန္တလေးတိုင်းတရာဦးလေတပ်စခန်းကိုကာကွယ်ရေးတပ်ဖွဲ့တွေကဧပြီလ18ရက်မနက်2နာရီအချိန်မှာ short tight ဒုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ Freedom Revolution Force FIS အဖွဲ့ကထုတ်ပြန်ပါတယ်။တရခုံမမ short tight ဒုံး10လုံး90မမ5လုံးတုံးပြီးတိုက်ခိုက်တာဖြစ်ပါတယ်။တရခုံမမ6လုံးကတော့ပစ္စည်းချွတ်ယွင်းပြီးပြတ်မှတ်ကိုမရောက်ခဲ့ဘူး။
ကျန်နာတွေကတော့ပြင်းမှတ်ကိုထိထိရောက်ရောက်တိုက်ခိုက်နိုင်ခဲ့တယ်လို့ FIF တပ်ဖွဲ့တာဝန်ရှိသူကဆိုပါတယ်။တိုက်ခိုက်မှုတွင်တရားဥလေတက်စခန်းကလေရင်ဂိုဒေါင်တစ်လုံးနဲ့လေရင်ပြေးလန့်တွေထိမှန်ပျက်စီးခဲ့ကြောင်းသိရပါတယ်။တိုက်ခိုက်မှုကြောင့်ထိခိုက်ပျက်စီးမှုအခြေအနေကိုတော့မျိုးစိမကတီးခြားအတည်ပြုနိုင်တာမရှိသေးပါဘူး။တရားဥလေတက်စခန်းဟာစစ်ဘက်တုံးတိုက်လေရင်တွေထားရှိရာလေတက်စခန်းတစ်ခုဖြစ်ပြီးမြန်မာနိုင်ငံအတွင်းကလေကြောင်းတိုက်ခိုက်မှုတွေကိုအများဆုံးပြုလုပ်နေတဲ့လေတက်စခန်းတစ်ခုဖြစ်တယ်လို့ကာကွယ်ရေးသတင်းရင်းမြစ်တွေကဆိုပါတယ်။အဲ့ဒီတိုက်ခိုက်မှုကို Freedom Revolution Force FRF ကြောက်စဲ Revolution Force KRF နဲ့စင်ကိုင်မြို့နယ်ပကဖတပ်ဖွဲ့တွေကပူးပေါင်းလှုပ်ဆောင်ခဲ့တာပါ။စစ်ကောင်စီတပ်ဖွဲ့ကလက်နက်ကြီးတွေနဲ့ပြန်လည်ပစ်ခတ်ပေမဲ့အထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။တရောက်လေတက်စကန်တိုက်ခိုက်ခံရပြီးတဲ့နောက်စစ်ကောင်စီတပ်ကအင်အား80ခန့်နဲ့လေတက်စကန်အနီးတစ်ဝိုက်ကိုစစ်ကြောင်းထိုးကာနယ်မြေရှင်းလင်းမှုတွေလှုပ်ဆောင်ခဲ့တယ်လို့ Freedom Revolution Force တပ်ဖွဲ့ထံကသိရပါတယ်ခင်ဗျာ။မြန်မာနယ်စပ်ကတိုက်ပွဲတွေချက်ချင်းရဖို့အာဆီယံနိုင်ငံကြားရေးဝန်ကြီးတွေတိုက်တွန်းတဲ့သတင်းကိုကိုရဲရင်ကပြောပြပေးမှာပါ။မြန်မာနိုင်ငံနယ်စပ်ဒေသတွေမှာဖြစ်ပေါ်နေတဲ့တိုက်ခိုက်မှုတွေကိုချက်ချင်းရပ်ဆိုင်ကြဖို့အာဆီယံနိုင်ငံကြားရေးဝန်ကြီးတွေကဧပြီ18ရက်နေ့မှာကြေညာချက်ထုတ်ပြန်တောင်းဆိုလိုက်ပါတယ်။အရက်သားတွေဘေးကင်းလုံခြုံမှုရှိရေးနဲ့တွဲဆောင်ဆွေးနွေးမှုတွေလှုပ်ဆောင်ကြဖို့ကိုလည်းကြေညာချက်မှာတိုက်တွန်းထားပါတယ်။အာဆီယံနိုင်ငံကြားရေးဝန်ကြီးတွေရဲ့ကြေညာချက်မှာထိုင်းမြန်မာနယ်စပ်၊ကရင်ပြည်နယ်မြောက်ဒီမြို့ကတိုက်ပွဲတွေနဲ့ရခိုင်ပြည်နယ်ကတိုက်ပွဲတွေကြောင့်ပြည်သူတွေဟာအိုးအိမ်ဆုံးခွာထွက်ပြေးနေရတယ်လို့ဖော်ပြထားပါတယ်။ဒီတိုက်ပွဲတွေမှာပါဝင်ပတ်သက်နေသူအားလုံးအနေနဲ့ချက်ချင်းအပြစ်ခတ်ရက်စဲပြီးအကြမ်းဖက်မှုတွေမဖြစ်ပေါ်အောင်ထိမ့်ထိမ့်တိမ့်တိမ့်ဆောင်ရွက်ကြဖို့နိုင်ငံတကာစာနာမှုဆိုင်ရာဥပဒေတွေကိုလေးစားလိုက်နာကြဖို့တင်းမာမှုတွေရော့ကြရေးအတွက်နီလန်ပေါင်းစုံအသုံးချပြီးအရက်သားတွေဘေးကင်းလုံခြုံမှုရှိအောင်ကာကွယ်စောင့်ရှောက်ပေးကြဖို့ကိုလည်းကြီးညာချက်မှာထည့်သွင်းဖော်ပြထားပါတယ်။လက်ရှိအချိန်မှာ KNLA PDF ပူးပေါင်းတပ်ဖွဲ့တွေကတိမ့်ပိုက်ထားတဲ့ထိုင်းမြန်မာနယ်စပ်ကုန်သွယ်ရေးမှာအရေးပါတဲ့မြဝတီမြို့ကိုစစ်ကောင်စီကပြန်လည်ရရှိနိုင်ရေးအတွက်ထိုးစစ်ဆင်တိုက်ခိုက်ဖို့စစ်ကူတွေဆစ်လုပ်ပြီးအနီးနားကမြို့တွေကိုစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေပြုလုပ်နေတာကြောင့်မကြခင်ရက်ပိုင်းတွေအတွင်ထိုင်းမြန်မာနယ်စပ်တခြားတိုက်ပွဲတွေပြန်လည်ဖြစ်ပေါ်လာမယ့်အလားအလာတွေဖြစ်ပေါ်နေချိန်မှာပဲအာဆီယံဝန်ကြီးတွေရဲ့ကြေညာချက်ထွက်ပေါ်လာတာပါကရင်ပြည်နယ်မြဝတီမြို့မှာရှိတဲ့စစ်ကောင်စီရဲ့တင်ငန်းညီနောင်ဗျူဟာကုန်းနဲ့မြို့ဆောင်တက်ခလာရ295တို့ကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA နဲ့မဟာမိတ်တပ်တွေကပူးပေါင်းသိမ်းပိုက်ထားတာကြောင့်တိုက်ပွဲတွေပြင်းထန်နေပြီးထိုင်းနိုင်ငံဘက်ကကိုမြောက်ရီမျိုးကအရက်သားတွေတင်းရှောင်နေကြတာဖြစ်ပါတယ်။နေဆက်ကတိုက်ပွဲတွေမတည်ငြိမ်မှုတွေကြောင့်ထိုင်းစစ်တပ်ကလည်းနေဆက်လုံခြုံရေးကိုတင်းကျပ်ထားပါတယ်။မြမအိမ်နီးချင်းထိုင်းနဲ့တရုတ်နိုင်ငံတို့ကလည်းလက်ရှိစစ်ကောင်စီနဲ့တော်လိုင်းအင်အားစုတွေကြားဖြစ်ပေါ်နေတဲ့ပဋိပက္ခတွေကိုတွဲဆောင်ဆွေးနွေးတဲ့နည်းနဲ့အပြေရှားကြဖို့တိုက်တွန်းထားကြပါတယ်။အာဆီယံဘုံသဘောတူညီချက်၅ချက်ကိုအကောင်အထည်ဖော်နိုင်ရေးအတွက်ဒေါ်အောင်ဆန်းစုကြည်နဲ့တမဒဦးဝင်းမြင့်ကိုအမြန်ဆုံးလွှတ်ပေးဖို့အတွက်လည်းထိုင်းဒုတိယဝန်ကြီးချုပ်နဲ့နိုင်ငံကြားရေးဝန်ကြီးမစ္စတာပမ်ဘရီဘိုင်ဟန်ဒါနူဂရာကတောင်းဆိုထားပါတယ်။နေဆက်အနီးမှာပိုဆိုးလာတဲ့ပဋိပက္ခတွေနဲ့ပတ်သက်ပြီးစိုးရိမ်ပူပန်ကြောင်းနဲ့လက်ရှိမြန်မာအခြေအနေနဲ့ပတ်သက်ပြီးအာဆီယံပူးတွဲကြေညာချက်ထုတ်ပြန်ဖို့လိုအပ်ကြောင်းထိုင်းနိုင်ငံကြားရေးဝန်ကြီးပမ်ပရီဘိုင်ဒါနူဂရာကပြီးခဲ့တဲ့ဧပြီလ17ရက်နေ့ကလည်းပြောကြားထားပါတယ်။ထိုင်းနိုင်ငံရဲ့ဒုတိယဝန်ကြီးချုပ်လည်းဖြစ်တဲ့နိုင်ငံကြားရေးဝန်ကြီးပမ်ပရီဟာပဋိပက္ခတွေဖြစ်ပေါ်နေတဲ့နေဆက်နဲ့အနီးဆုံးဖြစ်တဲ့မဲဆောက်မြို့ကိုပြီးခဲ့တဲ့တပတ်ကပဲတွားရောက်ခဲ့တာဖြစ်ပါတယ်။ဧရာဝတီတိုင်းမြောင်းမြအချင်းတော်မှာဧပြီလ18ရက်ညနေပိုင်းကထောင်ပေါက်ပြေးဖို့ကြိုးစားတဲ့အချင်းသား3ဦးပြန်လည်ဖမ်းဆီးခံခဲ့ရတယ်လို့အချင်းဦးစီးနဲ့နှီးဆက်သူတွေထံကသိရပါဗျ။တယောက်ကအုတ်တိုင်းဘော်ကိုရောက်နေပြီ။ကျန်တဲ့နှစ်ယောက်ကတော့အုတ်တိုင်းဘော်ကိုတက်ဖို့လုပ်နေတဲ့အချိန်ဝန်ထမ်းတွေတွေ့သွားလို့3ယောက်လုံးအဖမ်းခံလိုက်ရတာပါလို့ရဲတပ်ဖွဲ့နဲ့နှီးဆက်သူတူကပြောပါဗျ။ဧပြီလ18ရက်ညနေ 9:00 အချိန်ကမြောင်းပြအချင်းတောင်တန်းပိတ်ချင်းအသက်30ဝန်းကျင်ရွယ်အချင်းသား3ဦးဟာထောင်အုပ်တိုင်းကိုကျော်ပြီးထွက်ပြေးဖို့ကြိုးစားတာကြောင့်ဖမ်းဆီးခံရတာဖြစ်တယ်လို့အချင်းဦးစီးနဲ့နှီးဆက်သူတူကမျိုးစီမာကိုပြောပါတယ်ထွက်ပြေးဖို့ကြံစီခဲ့သူတွေဟာမူရစေဝါအမှုနဲ့ထောင်ဒဏ်ချခံရသူ2ဦးတခြားအမှုနဲ့ထောင်ဒဏ်ချခံရသူ2ဦးလို့ဖြစ်ပြီး
မြောင်မြအချင်းတော်ကိုရောက်ရှိလာတာဟာရပ်ပိုင်းသာရှိသေးတယ်လို့သိရပါတယ်။လူငယ်မှမပါတာကြောင့်ထောင်ဖောက်ပြေးဖို့ကြံစီတာဖြစ်တယ်လို့စစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့တွေကသတင်းလွှင့်ထားကြောင်းမြောင်မြမြို့ပေါ်မှာရှိတဲ့နိုင်ချင်းမိသားစုတွေကပြောပါတယ်။လက်ရှိမှာထောင်ဖောက်ပြေးတဲ့အချင်းသား၃ဦးကိုစစ်ဆေးနေတယ်လို့ရဲတပ်ဖွဲ့နဲ့နေဆက်သူတူကပြောပါတယ်။ကချင်ပြည်နယ်မြကြီးနားထောင်အတွင်းမှာလည်းပြီးခဲ့တဲ့ဧပြီလ18ရက်ညနေပိုင်းအချိန်ကစူပူမှုဖြစ်ပွားခဲ့ရမှာထောင်အာဏာပိုင်တွေရဲ့ပြစ်ခတ်နှိမ်နှင်းမှုတွေကြောင့်တေဆုံးဒဏ်ရာရမှုတွေရှိခဲ့တယ်လို့သိရပါပါတယ်ခင်ဗျာ။အိန္ဒိယသတင်းဌာနကဖော်ပြတဲ့ဗူရီတောင်သတင်းစစ်ကောင်စီငင်းဆန်လိုက်ပြီးလူမျိုးရေးပဋိပက္ခဖြစ်အောင်အေးဖန်တီးနေတာလို့ပြန်ဆိုဆွဲတဲ့သတင်းကိုကိုရင်းကတင်ဆက်ပေးပါပါ။အာနာသိန်းစစ်ကောင်စီဟာအာရခတက်တော် AA ကိုတိုက်ခိုက်ဖို့အတွက် ARSA Arakan Ranger ကတင်ရေးတက်မတော်နဲ့ Arakan Ranger တက်မတော် ARA အဖွဲ့ဝင်တွေကိုစစ်တင်တန်းပေးနေပြီးဒေတာတွင်မတည်ငြိမ်ရေးကိုဖော်ဆောင်နေတယ်လို့ The New Indian Express က April 15ရက်နေ့ကဖော်ပြခဲ့ပါတယ်။ဘူတီတောင်မှာစစ်ရေးခြေနေတွေကခက်ထန်ဆိုးဝါးနေပြီး Islamic အကြမ်းဖက်အဖွဲ့အစည်းတချို့ဟာအာနာသိန်းစစ်တပ်ကိုစားဒေသခံတိုင်းရင်းသားမျိုးနွယ်စုတွေအပေါ်ဘာသာရေးအခြေခံတဲ့တပ်ဖြတ်မှုတွေအနိုင်ကျင့်မှုတွေကိုကျူးလွန်နေကြောင်း Indian Express သတင်းဌာနကဖော်ပြထားပါတယ်။အဲဒီအခြေအနေတွေကြောင်း2019ခုနှစ်တုန်းက Ranger လက်နက်ကင်အဖွဲ့အစည်းတွေကဟိန်းသူတွေကိုအစုလိုက်အပြုံလိုက်တပ်ဖြတ်ခဲ့တဲ့ကိစ္စမျိုးတွေကိုထပ်မံပေါ်ပေါက်လာမှာစိုးရိမ်ရတယ်လို့လည်းအိန္ဒိယသတင်းဌာနကရေးသားထားပါတယ်။ဘုဒ္ဓတောင်မြို့နယ်မှာဟိန္ဒူဘာသာဝင် 1600 နဲ့ဗုဒ္ဓဘာသာဝင် 120 ဦးတို့ကိုအစ္စလာမ်ရဲ့အကြမ်းဖက်အဖွဲ့ကဖမ်းဆီးထားကြောင်းအိန္ဒိယမီဒီယာတစ်ခုကဖော်ပြခဲ့တာဟာမမှန်ကန်တဲ့လောက်ကျန်ဖန်တီးရေးသားချက်လို့အာနာသိန်းမြန်မာစစ်ကောင်စီပြောခွင့်ရပုဂ္ဂိုလ်ဗိုလ်ချုပ်ဇော်မင်းထွန်းကဧပြီ18ရက်နေ့ကတုံ့ပြန်ပြောဆိုလိုက်ပါတယ်။တည်င်းရေးသားဖော်ပြတဲ့အိန္ဒိယမီဒီယာကိုလည်းရှုတ်ချကြောင်းပြောပါတယ်။ဒါ့အပြင်ရခိုင်ပြည်နယ်ဘုဒ္ဓတောင်မြို့နယ်မှာလူမျိုးရေးပဋိပက္ခဖြစ်အောင်အရခတက်တော် AA ကဖန်တီးနေတယ်လို့လဲဗိုလ်ချုပ်ဇော်မင်းထွန်းကသူတို့ထိန်းချုပ်ထားတဲ့မီဒီယာတွေကနေဆွဆွဲပြောဆိုထားပါတယ်။ရခိုင်ပြည်နယ်ကလူမျိုးရေးပဋိပက္ခတွေကိုစစ်တပ်ကဘယ်တော့မှလုပ်တာမရှိပဲ AA ကလုပ်နေတာလို့စစ်ကောင်စီပြောခွင့်ရပုဂ္ဂိုလ်ဗိုလ်ချုပ်ဇော်မင်းထွန်းကပြောဆိုလိုက်တာပါ။ဘူတီတောင်မြို့အမှတ်5ရပ်ကွက်မှာဧပြီ18ရက်နေ့ကမီးလောင်ကျွမ်းခဲ့ပြီးဒီကိစ္စကိုစစ်ကောင်စီနဲ့မြို့နေမွတ်စလင်တချို့ကလှုပ်ဆောင်ခဲ့တယ်ဆိုတဲ့စွဲချက်တွေဟိန္ဒူဘာသာဝင် 1600 နဲ့ဗုဒ္ဓဘာသာဝင် 120 ဦးကိုအစ္စလာမ်ရဲ့အဖွဲ့ဝင်တွေကဖမ်းဆီးထားတယ်ဆိုတဲ့အိန္ဒိယအခြေစိုက် India Express သတင်းဌာနရဲ့ဖော်ပြချက်တို့အပေါ်စစ်ကောင်စီဘက်ကပြန်လည်ဖြည့်ရှင်းချက်ထုတ်ပြန်တာဖြစ်ပါတယ်။ India Express သတင်းဖော်ပြချက်ကိုအရခတက်တော်လို့မကြခင်ကအမည်ပြောင်းလဲထားတဲ့ AA ရဲ့ခေါင်းဆောင်ဗိုလ်ချုပ်ထွန်းမြတ်နိုင်ရဲ့X လူမှုမီဒီယာမှာလည်းထက်ဆင့်ဝေမျှထားတာပါ။ဒါအပြင်ဗိုလ်ချုပ်ဇော်မင်းထွန်းကရိုဟင်ဂျာအရေးလှုပ်ရှားသူတွေဖြစ်တဲ့ဦးထွန်းခင်နဲ့ဦးရိုနေဆန်းလွင်တို့ဟာဘင်္ဂလားဒေ့ရှ်နိုင်ငံမှာရှိတဲ့ရိုဟင်ဂျာဒုက္ခသည်စခန်းတွေကိုတွားရောက်ပြီး AA ခေါင်းဆောင်တွေနဲ့တွေ့ကာရိုဟင်ဂျာလူငယ်9000ကို AA နဲ့ပူးပေါင်းဖို့စီယုံခဲ့တယ်လို့လည်းဆွဆွဲပြောဆိုထားပါတယ်။အရခတက်တော် AA ကလည်းအာနာသိန်းစစ်ကောင်စီဟာရခိုင်စစ်မျက်နှာမှာစစ်မနိုင်တာကြောင့်လူမျိုးရေးဘာသာရေးပဋိပက္ခဖြစ်ပွားစေရန်ရည်ရွယ်ချက်ရှိရှိဖန်တီးပုံဖော်နေတယ်လို့အတိအပေးထုတ်ပြန်ထားပါဗျ။ AA ကရခိုင်ပြည်နယ်မှာထုတ်စစ်စင်ကစစ်တပ်စခန်းများမြို့များကိုသိမ်းပိုက်နေတာဖြစ်ပြီးမောင်တောမြို့နယ်တောင်ပြိုလက်ဝဲလက်ရာမှာရှိတဲ့စစ်တပ်နေကြားဆောင်စခန်းများကို AA ကယခုနှစ်ဖေဖော်ဝါရီလဆန်းကတိုက်ခိုက်သိမ်းပိုက်ခဲ့ရာစစ်စခန်းတွေနဲ့မနီမဝေးမှာရှိတဲ့ ARA RSO စားတဲ့ရိုဟင်ဂျာလက်နက်ကင်အဖွဲ့တွေရဲ့စခန်းများကိုတွေ့ရပြီးစစ်တပ်အရာရှိတွေနဲ့လက်နက်ခဲယမ်းများပင်အတူအယောင်းဝယ်ပြုလုပ်ခဲ့ကြောင်း AA ကထုတ်ပြန်ထားပါတယ်။လက်တလုံးမှာတော့ဘူးတီတောင်မြို့နယ်မှာဖုန်းလိုင်းတွေအင်တာနက်လိုင်းတွေဖြတ်တောက်ခံထားရတာလည်းဖြစ်ပါတယ်။ဂျပန်မှာငလျင်လှုပ်ခတ်ပြီး10ဦးဒဏ်ရာရတဲ့သတင်းကိုကိုနေဦးမောင်ကပြောပြပေးပါပါ။အနုထာနေတိုင်းသားတွေရဲ့ဆယ်မွန်ငါးဖန်းခွင့်တောင်းဆိုမှုကိုဂျပန်တရားရုံးကပယ်ချလိုက်ကြောင်းတာဝန်ရှိသူတို့ကဧပြီလ18ရက်ကြာသပတေးနေ့ကပြောကြားလိုက်ပါတယ်။ရုရှားရဲ့ပိုင်နက်နယ်မြေနဲ့ဂျပန်နိုင်ငံမြောက်ပိုင်းမှာရှေးရခိုင်ကလေးကနေထိုင်ခဲ့ကြတဲ့အိုင်နုလူမျိုးတွေနဲ့ပတ်သက်ပြီးထာနေတိုင်းသားအခွင့်အရေးဆိုင်ရာတရားရုံးရဲ့ပထမဆုံးဆုံးဖြတ်ချက်ဖြစ်ပါတယ်။အိုင်နုတိုင်းသားတွေရဲ့တမိုင်းတလျှောက်
ခွဲခြားဆက်ဆံမှုတွေအတင်းအကျပ်ရောနှောစေမှုတွေရှိခဲ့ပေမဲ့ဂျပန်အစိုးရကသူတို့ကို2019ခုနှစ်ထိအောင်ဌာနေတိုင်းရင်းသားများအဖြစ်တရားဝင်အသိမှတ်မပြုခဲ့ပါဘူး။ဂျပန်ရဲ့အခြေခံဥပဒေပါ၅ဖန်လုပ်ငန်းကာကွယ်ရေးဥပဒေအရလူအများကိုလူမျိုးရေးခွဲခြားခြင်းမပြုဘဲမြင့်များအတွင်ဆယ်မောင်၅ဖန်ခြင်းကိုတားမြစ်ထားပါတယ်။ဒါပေမဲ့19ရာစုအစိုးရပြုံးမကြခင်ကတည်းကဘိုးဘေးတွေရဲ့အဓိကရိုးရာအတ္တမိုးဝမ်းကြောင်းအလုပ်ဖြစ်တဲ့ဆယ်မောင်၅ဖန်ခြင်းကိုဂျပန်မြောက်ပိုင်းဟော့ကိုင်ဒိုကျွန်းမှာခွင့်ပြုတဲ့နယ်လို့တရားလိုရှေ့နေတွေကပြောပါရယ်။မြစီမနျူးစာဝါမြစီမသတင်းအစီအစဉ်ကိုတင်ဆက်ပေးကြတာပါ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးတင်ရှိပါရယ်ခင်ဗျာ။